These are Myanmar Smart Product Solutions, Smart Ball, Smart TV, Smart product demo is the lifestyle, but top one is PC. ဒီမှာတော့ကျွန်တော်တို့မန်နေဂျာဖြစ်တာဝန်ယူပေးနေတာပေါ့နော်ဒီပွဲလေးလုပ်ဖြစ်ပုံကကျတော့ညီမတို့ဒီပေါ့နော်မန်နိုင်ငံမှာစမတ်ဟုန်းပရိုဒတ်ဆိုပြီးတော့မရှိသေးဘူးပေါ့နော်စမတ်ဟုန်းပရိုဒတ်ဆိုတာဒေးလေးရှိပေမဲ့ one stop service ဟုတ်ပရိုဒတ်လေးကတော့ညီမတို့ခုနပြောရဲပါစမတ်ဟုန်းပရိုဒတ်ပေါ့နော်စမတ်ဟုန်းပရိုဒတ်မှာဆိုရင်အိမ်တကားဝင်ရစပြီးတော့အထဲထဲကပေါ့နော်မီးအပိုင်းစက်ခရတီပိုင်းပြီးဆိုရင်လိုင်တင်အပိုင်းပေါ့နော်ပြီးဆိုရင်ကျွန်တော်ညီမတို့ဒီပေါ့မီးခလုတ်တွေပေါ့ဆွစ်တွေပေါ့ခလုတ်ဆွစ်တွေပေါ့အဲ့ဒါတွေအကုန်လုံးပါပါတယ်ပြီးဆိုရင်ညီမတို့ကအဓိကကွန်ထရိုးပန်နယ်ဆိုပြီးအဲ့ကွန်ထ
lo ya le, panel ya le lo ya le. Now to kuni le ada chae lo ni malo voice control bo no. Voice control ne be recommend lo ya ba le. Oma mi pay pa mi phuen ba alo mo bo no. Aku lo sae malo ni malo product ka English fashion tamio le ya di ya bo no. Now mai malo ni malo mi malo language ni ne ya bo tamio malo chosan ni ba le bo no. How you มารู้ดีอ่ะโปรดักต์อ่ะปะเนาะดีဝင်လာတာပေါ့เนาะဟိုဂျွန်းဗာလဲအဆမ်းပေါ့နစ်ဆမ်းပေါ့နစ်ဆမ်းမှာဝင်လာတယ်အမှကျွန်တော်အဖိုက်တိုင်းစင်ရေလောက်တယ်အခုမှပဲ ဒီတက်စင်ထရယ်ရှော့ဆိုင်နမတ်29မှာဖွင့်လာပါတယ်ကပိုင်ဖျားလိုက်တဲ့ကဘက်လန်တောက်ပေါ့နော်ဟုတ်ပရိုဒက်တွေကတော့ကျွန်တော်တို့အင်ပို့နေနေတွင်တာပေါ့နော်ဟောင်ကောင်ထိုင်ဝမ်အပိုင်တွင်ပါတယ်ဟုတ်ဟုတ်ညီမတို့ပရိုဒက်အခုနအားတာချက်ကပြောရမှာဝက်စတော့စာဖိတ်အပြင်အာဖတာဆေးစာဖိတ်ပါတာပေါ့နော်အဲအကြောင်းအားတာချက်တွေကတော့အများကြီးရှိပါတယ်ဒီကညီမတို့ဒီမှာရောဂျက်လာအမ်မဆိုရင်ညီမတို့က
ဒီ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 
Myanmar Matter smart home product လေးတွေအတွက်ကိုဒီလိုဒါမိသားစုလိုက်ပွဲတက်ဖြစ်တာပေါ့ဟုတ်ဟုတ်ဒီအကိုတို့ဒီ
CCTV ပြန်ထွက်မယ် ဆိုလို့ရှိရင် auto lock system တို့နော်အပြန်နေပြီးတော့ကိုယ်အခန်းကိုပြန်ကြည့်လို့ရတဲ့ဖုန်းနဲ့ချိန်ပြီးတော့ရတဲ့ဒီ device တွေလည်းရှိရမှာနော်ဆိုတော့ဒီလို product တွေဝင်လာတာအရင်ဟိုကောင်းပါတယ်လို့နော်ကိုယ်ကတော့အဲ့မှာအဲ့ဒီဟိုပါပဲ CCTV မြန်မာ CCTV ပဲတော့ခုအိမ်တက်ဆောက်လို့ရှိရင်အဲ့တော့တွေ့တော့တင်းတယ်လို့ထင်တယ်နော်ဘာလို့ဆိုတော့ဒီတုံးကလည်းဟိုလွယ်ကူတယ်ဒီ technology တွေမြင့်လာတဲ့ခါကျတော့ဒီလို device တွေသုံးရတာဟို safety လည်းဖြစ်တယ်ဆိုတော့ဒီလို device တွေဝင်လာတော့မှအကိုရောသုံးခွင့်ရတာလीနော် အဲ့တော့မြန်မာပလာဇာမှာလည်းရှိရယ်ဟုတ်တယ်ဒီ central မှာလည်းရှိပေါ့နော်ဒါတော့ central branch ပေါ့နော်ဒီ UK Mugi ရဲ့ဘေးကက်ရပေါ့ဟုတ်အဲ့အင်ဆိုတာပေါ့နော်ဒီလိုမျိုးဟိုကိုယ့်ရဲ့ quality တစ်ခုအနေနဲ့လည်းကောင်းတာမျိုးလည်းပေးရမယ်အဓိကနွေးထွေးလုံခြုံတဲ့အိမ်တစ်ခုဖြစ်ရမယ်ပေါ့နော်အဲ့လိုမျိုးပုံစံမျိုးလေးတွေပဲဒီဆောက်တဲ့အိမ်မျိုးလိုချင်ပါတယ်အိမ်အိမ်ဟုတ်လားဟောဒီလိုနှစ
ကျွန်တော်လိုက်စတိုင်ကိုချိန်ဂျက်လုပ်ပြီးနိုင်တယ်ပြီးတော့ဒီအိမ်နေမှာတက်ဆင်ထားတဲ့ဒီ technology ကိုစိတ်ဝင်စားလို့ကျွန်တော်တက်ဖြစ်လိုက်တာအဲကျွန်တော်အနေနဲ့ဒီ အဲဒီကတော့ဒီ energy saving ပေါ့နော်လူတွေအနေနဲ့တွားပြီးအလိုတကားပိတ်ဖွင့်ပိတ်လိုက်ကပိတ်ကျွန်တော်လုံနေရတဲ့ဟာတွေအားလုံးကိုစေ့ဖ်လုပ်ပေးတယ်ကျွန်တော်အကုန်လုံးကိုဒီ auto အဲကျွန်တော်အဲ့တော့အကုန်လုံးကိုစိတ်ဝင်စားတယ်ဒါပေမဲ့အဓိကပိုစိတ်ဝင်စားဖြစ်တာကတော့ကျွန်တော်ဒီကျွန်တော်ဖက်နက်စီးရများတာဟုတ်ဖက်နက်ရှူးဖက်နက်တွေရောအများကြီးပဲဆိုတော့ဒီ အဓိကအဖြစ်မြန်မာမတန်နေပြီးတော့ဒီဖွင့်ပွဲလေးကိုဖိတ်လို့လာရောက်ခဲ့တာပါအဓိကအဖြစ်မက်ကလည်းစမတ်ပရောဒက်တွေကိုသဘောကျတဲ့အတွက်ဒီမှာအဓိကဟိုမက်စပက်ပရောဒက်တွေကိုအားလုံးနဲ့မိတ်ဆက်ပေးရအားလုံးနဲ့သုံးဆွဲရလွယ်ကူတယ်စမတ်ကြစေရဲ့အင်တီအင်ကိုဖန်တီးလို့ရတဲ့အတွက်ဒီပွဲကိုတက်ရောက်ခဲ့တာပါ အဓိကအဖြစ်ဒီမှာဆိုလို့ရှိရင်တော့အဆုံရှိရပါတော့CCTV ရှိမယ်စပတ်တိုးလော့ခ်တွေရှိမယ်ဖာလမ်တွေစပတ်ကတ်ကတ်တင်တွေအဲ့ဒါရှိမယ်အဲ့ဒါတွေလည်းကြိုက်တယ်လို့လက်ရှိမှာတော့ရက်ကအိတ်ရပါတော့ကတ်တင်ကတ်တင်ရောအရင်သဘောကျသူကအဲ့လိုမှုတွေအများကြီးပါတယ်အဲ့လိုဘယ်လိုပြောမလဲအဲ့လိုတတောင့်တတဖြစ်စေအောင်သူလုပ်ပေးထားတဲ့ဟာရှိရဲ့အလမ်းတွေပါတဲ့ဟာရှိရဲ့ပြီးလို့ရှိရင် အလာပြင်ပစ္စည်းရောဆူရောဆူပြတဲ့အရင်ရောမဆူပြဘူးပါလဲဆိုအဆူရင်းဆူရင်းဆိုရင်းနဲ့အိမ်ရှုပ်သွားတာမျိုးလည်းရှိရလေအဲ့တော့တစ်ခေါက်ပြန်ပြန်လွတ်ပြရမျိုးဖြစ်တဲ့အတွက်တော့အများကြီးတော့မဆူပြဘူးကိုကြိုက်လို့နဲ့ကိုယ်အိမ်နဲ့တင့်တော်ရယ်ဆိုတဲ့ဟာလောက်ပဲဆူပြပါတယ်လူတွေရဲ့နေ့စဉ်မှုနေထိုင်မှုဘဝကိုမြင့်တင်ပေးနိုင်တဲ့အပြင်မိမိတို့ရဲ့များထွက်လဲလုံခြုံဆိုင်
Acharo electric device nyapsile, lelin the ku, chase at don't do nine barishin, Rujimulo dwe, same chomu dwe, teman base on nine barre. Tomorrow is my home brother Miyabu, tomorrow go by meta application, Marse, Rebu Sale, don't do nine barishin. Tomorrow is my home brother Miyaga, Rujimulo, Lua Chen Yago.
smart control panel ဖြစ်စေ sensor ဖြစ်စေ voice control ဖြစ်စေ အလိုအလျောက်ခိုင်းစေနိုင်တဲ့အပြင် လူကြီးမျိုးရဲ့ နေထိုင်မှုလုပ်ငန်း ဆောင်လာများကိုလည်းပုံမတက်တောင်းတက်တာဖြစ်စေပါလေရှင် ဒါကြောင့်မလို့ လူကြီးမျိုးအနေဖြင့် matter smart home product များကို ရွေးချယ်အသုံးပြုခြင်းဟာ အမှန်ကန်ဆုံးဖြစ်ပါလေရှင် ပုံမကောင်းမှုနဲ့ဒီပညာများဖြင့်လူကြီးမင်းတို့ရဲ့နေထိုင်မှုဘဝကိုပုံမအစ်စ်မီနာစင်ရန်နှင့်လူချုံစိတ်ချမှုရှိစေရန်ကျမတို့ရဲ့မတာစမတ်ဟုံးပရိုဒတ်များကအစဉ်အတိတ်စောင့်ကြိုနေပါကြောင်းပြောကြားရင်းယနေ့ဖွင့်ပွဲကိုတက်ရောက်ချင်းမြင်ပေးကြပါတော့ဂုဏ်တွေရှိလူကြီးများအားလုံးကိုအထူးပြင်ကျေးဇူးတင်ရှိပါကြောင်းပြောကြားရင်းဒီဂုဏ်ချုပ်အပ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်